အဆောင်အနေနဲ့ဒီအစိုးရအနေနဲ့ပေါ့နော်ဂျန်နဲ့တက်တန်အတွင်းမှာဆိုရင်အပြစ်ခက်ရစဲစာချုပ်ကိုမချိုးဖောက်ဘူးဆိုပြီးတော့ဥအောင်မင်းအနေနဲ့ပြောကြားခဲ့တဲ့အကြောင်းကိုပထမအဆုံးတက်ဆက်ပေးပါမယ်လက်ရှိအစိုးရရဲ့ကြမ်းရှိနေတဲ့တပ်တန်းအတွင်းမှာဆိုရင်တနိုင်ငံလုံးအပြစ်ခက်ရစဲရေးစာချုပ် NCA ကိုအစိုးရအနေနဲ့မချိုးဖောက်ဘဲနဲ့အကောင့်ထဲပေါ်သွားဖို့တန်နေထန်ချထားပြီးလက်မှတ်မထိုးရသေးတဲ့ကြမ်းအဖွဲ့တွေကိုလည်းငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါလာအောင်ကြိုးပမ်းနေပါတယ်လို့ပြည်ထောင်စုဝန်ကြီးဦးအောင်မင်းကနေပြောကြားလိုက်ပါတယ်ဟုတ်ပါတယ်ဒါကတော့ဒီနိုဝင်ဘာလ18ရက်နေ့ကနေပြီးတော့မှဒါစတင်ပြီးတော့ပြုလုပ်လိုက်တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ်ဒီအကောင့်ထဲဖို့ဒီအကောင့်ထဲဖို့မှုဆိုင်ရာနဲ့ပတ်သက်တဲ့ဒုတိယအကြိမ်မြောက်ညှိနှိုင်းအစည်းအဝေးမှာဒါပြောကြားလိုက်တာလည်းဖြစ်ပါတယ်လာမယ့်အစိုးရသစ်လက်ထက်မှာလည်းဒါအခုလိုမျိုး JICM လုပ်ငန်းစဉ်တွေကဆက်လက်ပြီးတော့ဒါရှိနေအောင်မှာလည်းဖြစ်တယ်နောက်ပြီးတော့ဒီနိုင်ငံတကာကလည်းအကူအညီတွေဆက်လက်ပေးဖို့အတွက်ဆွေးနွေးထားရလို့ဒါသိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းပြည်အောင်စုဝင်ကြီးဦးအောင်မင်းကအခုလိုမျိုးပဲပြောကြားထားပါတယ်ရှင့်ကျွန်တော်တို့ရှိုးအနေနဲ့ကြာရှိနေတဲ့အစိုးရသစ်တမ်းမှာ NCA စာချုပ်ကိုမချိုးမဖောက်ပဲအကောင့်ထဲပေါ်သွားဖို့တိုက်တန်ချမှတ်ထားပါတယ်။နိုင်ငံရေးရှုလို့ရတဲ့အကောင့်ထဲပေါ်နိုင်ဖို့ဆက်လက်စူးစမ်းမှာဖြစ်လို့အဖြစ်ကရစဲရေးခိုင်မာရေးတိစေအများနဲ့လက်မှတ်ရေးထိုးဖို့ကြာရှိနေတဲ့အဖွဲ့တွေကိုနိုင်ငံရေးလုပ်ငန်းစဉ်မှာခက်ခဲလို့ပါလာနိုင်အောင်ဆက်လက်ထိုးပတ်သွားမှာဖြစ်ကြောင်းပြောကြားရင်းဒီကုန်းချုပ်ပါပါဟုတ်ပါတယ်ဒီအပြစ်ခက်ရစဲရေးစာချုပ်မှာလက်မှတ်ရေးထိုးဖို့ဒီရေးထိုးနိုင်နေတဲ့အဖွဲ့တွေဒီအဖွဲ့တွေကိုဆိုရင်တမရအပါဝင်တမရဘက်ကနေသဘောထားကြီးစွာနဲ့ထက်မှန်ဖိတ်ခေါ်ဖို့နဲ့လက်တလောရှမ်းပြည်နယ်ဘက်မှာဖြစ်ပွားနေတဲ့စစ်ပွဲတွေဒီလိုမျိုးစစ်ပွဲကိစ္စရပ်တွေကိုရှော့ချပေးဖို့ဆိုပြီးတော့ရှော့ချရက်ဆိုင်ပေးဖို့တိုင်းသားလက်နက်ကိုင်တွေဘက်ကနေဒီဆွေးနွေးပွဲအတွင်းမှာတောင်းဆိုမှုတွေလည်းပြုလုပ်ထားပါတယ်ရှင့်ဟုတ်ပါတယ်မဒီပေါ်တော့အခုဆိုရင်ဒါညီဒီ NC စာချုပ်ဒါနဲ့ပတ်သက်ပြီးတော့ဒါလက်မှတ်တွေရေးထိုးခဲ့ပြီးပြီအဖွဲ့တချို့ပဲကျန်တော့တယ်နောက်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းဒီအခုလည်းဒါရှမ်းပြည်နယ်မှာပေါ့နော်ဒီမှာဒါစစ်ပွဲတွေဖြစ်ပွားနေရယ်ဒါတွေကိုလည်းဒါ short chat ဒီရဆိုင်ပေးဖို့အတွက်ကိုဒါခုနအမပြောခဲ့လို့တိုင်းသားလက်နက်ကိုင်တွေကဒါဆွေးနွေးခဲ့တာပေါ့နော်ဟုတ်ပါတယ်ဒီအခုအစည်းအဝေးကိုဆိုလို့ရှိရင်ဒါနှစ်ရက်ကြာကျင်းပမှာဖြစ်ပြီးတော့အစိုးရဘက်ကဒီဒုတိယသမ္မတဒေါက်တာဆိုင်မောက်ခမ်းဦးဆောင်တဲ့အဖွဲ့ဝင်၈ဦးနောက်ပြီးတော့ဒီ NC စာချုပ်မှာပေါ့နော်အဖွဲ့ဝင်၈ဦးနဲ့ဒီအစီအစာချုပ်မှာလက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဘက်ကကိုယ်စားလှယ်၈ဦးကဒါတက်ရောက်နေရလဲဖြစ်ပါတယ်။နောက်ပြီးဒီရာနဲ့ပတ်သက်ပြီးတော့လည်းဒီ NC စာချုပ်ဒါနဲ့ပတ်သက်ပြီးတော့လည်းဒီအခုလ21ရက်နေ့မှာပေါ့နော်။ဒါကတော့ဒီငင်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီမှာပါဝင်မဲ့ဒီနိုင်ငံရေးပါတီကိုယ်စားလှယ်16ဦးဒီ16ဦးလည်းဒီအခုလ21ရက်နေ့မှာဒါရွေးချယ်သွားမဲ့ဆိုပြီးတော့လည်းဒါပြီးခဲ့တဲ့ရက်ပိုင်းအတွင်းကသတင်းတွေတင်ဆက်ပေးခဲ့ရလဲရှိတယ်နော်။ဟုတ်ကဲ့ပါဒါကတော့ဒီအပြည့်ရဲ့စာချုပ်နဲ့သက်ဆိုင်တဲ့နောက်ဆက်တွဲဒီလက်မှတ်မရေးထိုးရသေးတဲ့အဖွဲ့တွေနဲ့ဒီရှမ်းပြည်နယ်ဘက်မှာဖြစ်ပွားနေတဲ့စစ်ပွဲတွေရှော့ချပေးဖို့ဆိုပြီးတော့တိုင်းဒေသလက်နက်ကိုင်တွေဘက်ကနေတောင်းဆိုလိုက်တယ်ဆိုတော့အကြောင်းအရာပဲဖြစ်ပါတယ်